Asaro, Brita de Bilu, the Yare Dango Pioshingaego, Aku Yare Chima, Brita Net, Brita Sanari, one of the new Abbey Brita Sanai, Tatu Jared, a diamond, a Brita de Guzale Piore, Coco Guzale Piore. Moema Yeva, Sailor Shani, eh, Dama, a cooker, Mira Macaunsuro, Di Malema Mioli Yeo Bono, Sue Mammy and the young Wanda Navy, Ho, Yang Yang Kong, Yai Bono. She's a poor drama, maybe Pobula Juza, me, Daya, Tawinji, the cookie time, maybe don't know. Nasa, Tonga, Alamu, Sabamia, Pobula Juza, Maboha. The church of Blue Homle, Yadoi and Kama, where a 3 year old, a da Lurima Shima, or no, Dama Preta de Pirachi Male, Preta, baby Roma, the Kerami Yakelushi, Cooperated the one and the other 3 year old, not the Keran Yaka Kajaro, Bluma, Diamati. အမြားကြီးပဲပေါ့ပြိတ္တတရားပြောမယ်ဆိုလို့ရှင်မိမိတို့နုပညာသမားတွေဟာပြိတ္တတရှိမှဖြစ်မှာလေဒါပြိတ္တကတော့အဓိကပါဟုတ်မိမိကကားရင်းတော့ကြိုးစားခဲ့တာပဲပေါ့နော်ကိုတီးတလောက်တက်တလောက်အကုန်လုံးကြိုးစားတယ်ဒီမြိုင်ကျမှပဲမိမိဝမ်းစာလေးတော့ပြေးလာတယ်လို့လည်းပြောလို့ရပါတော့အဓိကဆရာတို့လည်းအနီးကပ်တင်ကြားပေးတဲ့အတွက်မိမိဝမ်းစာလေးပြေးလာတယ်ပြီးတော့မိမိကံလေးစံလေးတက်ချိန်လို့လည်းပြောလို့ရပါတယ
ညာကျဲမေးရပါဒီမြိုင်စိတ်ရောက်ကလည်းဟိုကိုတို့အခွင့်ရလို့ရှင်တော့ဘယ်ရမစုမမီလုံးမှာပါဒီနုပညာနဲ့ပတ်သက်ပြီးလုံနိုင်အောင်ကြိုးစားသွားမှာပါဟုတ်အော်နည်းနည်းရေးရကနေပေါ့နော်မမီကိုစူတောင်းပေးကြတဲ့ရစီခြင်းနဲ့ပြိတ္တအားလုံးမမီပို့ပြီးတော့ကြိုးစားသွားပါမယ်လို့ကတိပေးပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်တကယ်ပါဟုတ်ကျေးဇူးတင်ပါတယ်မမီကျေးဇူးပါဟုတ်